ဘူးကြောက်စိတ်ကတော့ရှိတယ်တို့ပေမဲ့အဲ့ကြောက်စိတ်ကနောက်မှာနာကြီးချက်တွေရှိတယ်အဲ့နာကြီးချက်တွေနဲ့ပဲကျွန်တော်တို့တော်လှန်ရေးကအရှိန်ဟုန်တဖြည်းဖြည်းမြင့်လာတာဖြစ်တယ်အဲ့တော့ကျွန်တော်တို့တွေဒီဟာကိုနောက်ဆုတ်သွားလာမင်းနောက်ဆုတ်မသွားဘူးဒါပေမဲ့နောက်ဆုတ်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့နောက်တလန်ဆုတ်တာရှေ့2လန်တိုးဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီတော်လှန်ရေးရှေ့ကိုရောက်လာတာလေသူတို့ပုံဖိနှိပ်လို့ကျွန်တော်တို့ရှေ့ကိုပိုရောက်လာတာဖြစ်တယ်